အားလုံးကိုမင်္ဂလာရှိသောမင်္ဂလာနေ့ရက်အချိန်အခါလေးဖြစ်ပါစေလို့ကျွန်တော်အနေနဲ့ရှိဥစွာနှုတ်ခွန်းဆက်သပါတယ်။ဒီကနေ့တိုင်အောင်အသက်ရှင်ခွင့်ကိုပေးတဲ့ဘုရားသခင်ရဲ့ဂုဏ်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီကနေ့မှလည်းဘုရားသခင်ရဲ့နှုတ်ကပတ်တမန်ကျမ်းစာကိုအခြေခံပြီးတော့ပြန်လည်ပြီးမှခွန်အားပေးခွန်အားယူမှုကိုပြုရသောအခွင့်အတွက်လည်းဘုရားရဲ့ဂုဏ်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီနေ့ဩဂုတ်လ26ရက်ကြားနာရမယ်တည်င်းစကားလေးရဲ့ကောင်းစဉ်ကတော့သူဤဖွင့်ပြိုးစီသည့်အရာဆိုတာနဲ့ပတ်သက်တဲ့ကောင်းစဉ်တွေဖြစ်ပါတယ်။လူကြံချက်ရွေးချယ်ထားတဲ့ကြံချက်ကိုတော့တမန်တော်ဝိတ္ထုအခန်းကြီး26အငယ်18မှာကျွန်တော်တို့တွေ့နိုင်ပါတယ်။တမန်တော်ဝိတ္ထုအခန်းကြီး26အငယ်18မှာတွေ့နိုင်ပါတယ်။တင်းသည်ယခုမြင်ရသောအကြောင်းအရာတို့နှင့်နောက်မှငါသည်တင့်အားထင်ရှားလက်တန့်သောအကြောင်းအရာတို့မှာအမှုဆောင်ရွက်သောသူတတ်တည်ခံသောသူအရာ၌တင့်ကိုခန့်ထားစေခြင်းကငါသည်တင့်အားထင်ရှား၏တပါးမျိုးသားတို့သည်မောင်မိုက်မှအလင်းသို့ကူးမြောက်၍စာတန်၏အာဏာထဲမှဘုရားသခင်အထံတော်သို့ပြောင်းလဲသောအဖြစ်အပြစ်လွတ်ခြင်းကျေးဇူးကိုခံရမည်အကြောင်းနှင့်ငါကိုယုံကြည်သောအားဖြင့်တန့်ရှင်းခြင်းသို့ရောက်သောသူတို့နှင့်ဆက်ဆံ၍အမွေခံရမည်အကြောင်းသူတို့ဤမျက်စိကိုဖွင့်စေခြင်းကသူတို့စီတို့တင့်ကိုငါစေလွတ်မည်ဟုမိန့်တော်မူ၏။ဖတ်တော်ကြံချက်အပြင်ကျမ်းနာရတော်တယောက်ချင်းတိုင်းပေါ်မှာဘုရားသခင်ကောင်းကြီးချပေးပါစေ။တမန်တော်ဝိတ္ထုခန်းကြီး26အငယ်1ကနေပြီးမှကျွန်တော်တို့ဒီအဆုံးအထိကျွန်တော်ဖတ်ကြည့်တဲ့အခါမှာပေါ့နော်18ကျွန်တော်ဖတ်ကြည့်တဲ့အခါမှာဆိုရင်ဘာအကြောင်းအရာဖြစ်တယ်လဲ။ဘုရားသခင်ရဲ့ဒီအပြစ်လွတ်ခြင်းဆိုင်ရာသခင်ယေရှုခရစ်ရဲ့အသေးခံခြင်းဆိုင်ရာဒီသတင်းစကားကိုရှင်ပေါလုကကြွေးကြော်ဟောကြားခဲ့ခြင်းကြောင့်ဖမ်းဆီးချုပ်နှောင်ခြင်းကိုခံရတဲ့အခါမှာဒီအဂရစ်ပမင်းရဲ့အရှိမဖြေရှင်းချက်ထုတ်ရတဲ့အကြောင်းအရာလေးဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။ဒီအကြောင်းအရာထဲမှာဆိုရင်တော့အဓိကအဖြစ်သူမိမောင်းထုတ်ရတဲ့အရာကတော့တမန်တော်ဝိတ္ထုခန်းကြီး26အငယ်18ပဲဖြစ်ပါတယ်ကျွန်တော်တို့ဒီမှာဖော်ပြထားချက်အရာစာရေးသူဟာဆိုလို့ရင်တဲ့နော်အချိန်ပိုရှိတဲ့အခါတွေမှာဆိုရင်အမျိုးသမီးတို့ရဲ့အပန်းဖြေခရီးတွေကိုသူတက်ရောက်ခဲ့ပြီးရောဒီအပန်းဖြေခရီးမှာဆိုရင်တခါတလေသူတို့တွေကနော်ထူးဆန်းတဲ့အစီအစဉ်လေးတွေနော်သူလှုပ်ကြတယ်ဒီထဲမှာဆိုရင်လှုပ်ဆောင်မှုတစ်ခုဒီလှုပ်ဆောင်မှုတစ်ခုဒီအစီအစဉ်တစ်ခုကိုတော့သူဘယ်တော့မှမမေ့နိုင်ခဲ့ဘူးဒီအရာလေးကတော့ဗာလေးလဲဆိုတော့အမျိုးသမီးတွေအားလုံးကိုစာရွက်လေးတွေဝေပေးလိုက်တယ်။စာရွက်လေးတွေဝေပေးလိုက်ပြီးမှနော်ဖျားသခင်ကိုစက်ကဲ့၍သခင်ယေရှုခရစ်၌ယုံကြည်ခြင်းအပြင်ဖျားသခင်ရဲ့ခွင့်လွှတ်ခြင်းကိုရယူလိုတဲ့သူတို့ရဲ့စိတ်နှလုံးကိုလေးလံစွာဖိစီးထားတဲ့သူတို့ယခင်ကပြုလုပ်ခဲ့တဲ့ပြုလုပ်ပြမာမိခဲ့တဲ့အမားတစ်ခုကိုဒီစာရွက်ပေါ်မှာနော်ရေးချစေခဲ့တာဖြစ်တယ်။ဒီအဲ့ဒီနောက်မှာတော့ကျွန်တော်ဒီဝိညာဉ်ရေးရာအဖြစ်နဲ့ပေါ့နော်ဒီအပြစ်တွေကိုဆွံ့လွတ်ခြင်းအမြင်ကိုမြင်ယောင်နိုင်ဖို့ရန်အတွက်ဒီစာရွက်လေးတွေကိုထပြီးမှဒီစာရွက်လေးတွေကိုလက်ဝါးကားတိုင်းမှာတွားပြီးမှတင်ထားကြတယ်ဒီအပြုမူတွေဟာဆိုလို့ရင်အမတမပင်တကိုးပါပါတယ်များစွာသောအမျိုးသမီးတွေဟာဆိုလို့ရင်သူတို့ရဲ့ပခုံးများပေါ်မှာပြိနေတဲ့ဒီဝန်ထုပ်တစ်ခုကိုဆိုရင်ယူပစ်လိုက်တဲ့ကဲ့သို့ခံစားကြရတယ်ဆိုပြီးမှပြန်လည်ပြီးမှတက်တည်ခံကြတယ်နော်သူတို့ရဲ့လူဝတ်ထားတဲ့နော်ဒီသူတို့ခွင့်လွှတ်စေခြင်းနဲ့အပြစ်တွေတစ်ခုခုကိုဆိုရင်ဒါရေးချပြီးမှလော်ဘကားထဲမှာတင်ချင်းအပြင်သူတို့ခံစားရတယ်ဆိုတာကိုသက်တည်ခံကြတာတွေ့ရပါတယ်အပြစ်ကဆိုလို့ရင်လေးလံပါတယ်များစွာသောသူတွေဆိုလို့ရင်လည်းအပြစ်နဲ့အဆက်တရားရဲ့လွမ်းမှုမှုရဲ့အောက်မှာဆိုလို့ရင်အသက်ရှင်လျက်လည်းရှိကြပါတယ်တမန်တော်ဝိတ္ထုမှာကျွန်တော်တို့ကြည့်တဲ့အခါမှာပေါ့ဓမ္မသက်မြို့ကိုသွားတဲ့ရှင်ပေါလုရဲ့ပြောင်းလဲခြင်းနဲ့တာဝန်ပေးအချင်းခံရတဲ့ဒီအကြောင်းအရာလေးမှာဆိုရင်တမန်တော်ဝိတ္ထုခန်းကြီး26အငယ်1ကနေပြီးမှ23မှာကျွန်တော်တို့ဖတ်ကြည့်တဲ့အခါမှာဆိုရင်တွေ့ရပါတယ်ရှင်ပေါလုကဆိုလို့ရင်ယေရှု၌ယုံကြည်ခြင်းအပြင်အပြစ်ခွင့်လွှတ်ခြင်းဒီသူပြောရမယ့်အရာဖြစ်တယ်နော်ဒီဘုရင်ရဲ့အရှိမသူရဲ့အမှုတော်ဆောင်ခြင်းနဲ့ပတ်သက်ပြီးမှသူရှင်းပြတဲ့အခါမှာဆိုရင်သခင်ယေရှုခရစ်၌ယုံကြည်ခြင်းအပြင်နော်အပြစ်ခွင့်လွှတ်ခြင်းရှိတယ်ဆိုပြီးမှဒီအရာကိုသူဟောပြောဖို့ရန်အတွက်เนาะဖခင်ကသူ့ကိုတောင်းဝန်ပေးအပ်တယ်ဆိုပြီးမှသူကဆိုရင်ရှင်းပြခဲ့တယ်ဒီထဲမှာဆိုလို့ရင်တပါးမျိုးသားတို့ဒီမောင်မိုက်မှအလင်းတို့ကူးမြောက်၍
စာရန်ဤအာနာထဲမှဘုရားသခင်အထံတော်သို့ပြောင်းလဲသောအပြင်အပြစ်လွတ်ခြင်းကျေးဇူးကိုခံရမည်အကြောင်းနှင့်ငါကိုယုံကြည်သောအပြင်တန့်ရှင်းခြင်းသို့ရောက်သောသူတို့နှင့်ဆက်ဆံ၍အမွေခံရမည်အကြောင်းသူတို့ဤမျက်စိကိုဖွင့်စေခြင်းကသူတို့စီတို့တင့်ကိုငါစေလွတ်မည်ဟုမိတ်တော်မူတယ်ဆိုပြီးမှဘုရားသခင်ယေရှုခရစ်ကိုယ်တော်တိုင်ကသူ့ကိုတာဝန်ပေးခဲ့တယ်ဆိုတဲ့အကြောင်းကိုတမန်တော်ဝိတုခန်းကြီး26အငယ်18မှာမှဆိုလို့ရင်ဖော်ပြထားတာကိုတွေ့ရှိရပါတယ်ရှင်လုကာခရစ်ဝင်ခန်းကြီး24အငယ်46 49မှာဆိုလို့ရင်လည်းရှင်လုကာဒီခရစ်ဝင်ရဲ့နောက်ဆုံးကျမ်းအခန်းကြီးမှာဆိုလို့ရင်ခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုတူညီတဲ့လုပ်ငန်းတာဝန်တစ်ခုကိုပေးအပ်ခဲ့တယ်တူညီသောဤလုပ်ငန်းတာဝန်တစ်ခုကိုပေးအပ်ခဲ့ခြင်းကြောင့်လည်းဤအချက်ကဆိုလို့ရင်ထက်ခါတလဲလဲဖွင့်ပြိုးစေတဲ့အကြောင်းအရာတစ်ခုဖြစ်တယ်ဆိုပြီးမှမှတ်တမ်းတင်ထားပါတယ်ဤတို့ကျမ်းစာလာဤတို့ခရစ်တော်သည်အသေးခံ၍သုံးရက်မြောက်သောနေ့၌တေခြင်းမှထမြောက်ရမည်ခရစ်တော်ဤအခွင့်အားဖြင့်နောင်တတရားနှင့်အပြစ်လွတ်ခြင်းတရားကိုယေရုရှလင်မြို့မှစသောလူမျိုးတကာတို့အားဟောပြောရမည်ဆိုတဲ့ဒီတူညီတဲ့เนาะတာဝန်ခိုင်းစေချက်တခုကိုသူ့ရဲ့တပည့်တော်တွေကိုလှုပ်ဆောင်စေခဲ့တယ်။သခင်ယေရှုဖွင့်ပြိုးစေတဲ့အရာကတော့ဒီအရာပဲဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။ဒါရမကဒီပဲနဲ့ဒီရှင်ဘောလူဟာဆိုလို့ရင်ခွင့်လွှတ်ခြင်းအပြင်ယေရှု၌ယုံကြည်ခြင်းအပြင်တန့်ရှင်းခြင်းတို့ရောက်တော်သူတွေအတွက်ပေချာတဲ့အမွေတခုအကြောင်းကိုလည်းအလေးပေးမိမောင်းထိုးပြထားတာကိုတမန်တော်ဝိတုခန်းကြီး26ငယ်18မှာတွေ့ရပါတယ်။နော်တီချာခွဲထားတာတို့နော်တန့်ရှင်းစေတာတို့ဆိုတော့ဒီအတုံးအနှုံးတွေဒီလိုလူများတွေဟာဆိုလို့ရင်အပြစ်ကင်းစင်တော့ဒါမှမဟုတ်ရင်ပြည့်စုံတော့သူတွေမဟုတ်ဘဲနဲ့သခင်ယေရှုခရစ်၌ယုံကြည်ခြင်းအားဖြင့်သာအပြစ်ခွင့်လွှတ်ခြင်းကိုခံရတဲ့သူတွေဖြစ်ကြောင်းကိုဒီနောက်ကဘတ်တမာကျမ်းစာမှာရှင်ပေါလုကမိမောင်းထိုးပြခဲ့တာကိုတွေ့ရပါတယ်။ဤယေရှု၏အသေးခံပူဇော်ခြင်းကိုယုံကြည်ခြင်းအပြင်အပြစ်လွတ်ခြင်း၏အကြောင်းရင်းသည်ခရစ်ယာန်အသင်းတော်၏ကြွေးကြော်ခြင်းရဲ့ဗဟုချက်ဖြစ်ပါတယ်။ခရစ်တော်ရဲ့ခွင့်လွှတ်ခြင်းကိုလက်ခံခြင်း၏ရလတ်ဟာဆိုလို့ရင်မထိုက်တန်ပေမဲ့လည်းပါပဲလေ။ထာဝရအမွေခံခြင်းရဲ့အာမခံချက်တစ်ခုဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။ဒီနေ့အပြစ်များကိုခရစ်တော်ရဲ့လက်ဝါးကားတိုင်ပေါ်မှာတင်ထားပြီးမှကျွန်တော်တို့တွေရဲ့အပြစ်တွေကိုခရစ်တော်ရဲ့လက်ဝါးကားတိုင်မှာတင်ထားပြီးတော့အလင်းတရားနဲ့ကျွန်တော်တို့ရဲ့ထာဝရကယ်တင်ခြင်းဤဝမ်းမြောက်ခြင်းမှာဆိုရင်ဆက်လက်ပြီးမှအသက်ရှင်နေထိုင်ကြပါစို့ဆိုပြီးတော့ဒီမှာဆိုရင်အကြောင်းအရာလေးနဲ့သူဤဖွင့်ပြိုးစေသည့်အရာဆိုတဲ့ခေါင်းစဉ်လေးနဲ့တမန်တော်ဝိတုအခန်းကြီး26အငယ်18ကိုအခြေခံပြီးမှအားပေးအားယူပြူထားတာကိုတွေ့ရပါတယ်အလုံးပေါ်ဖျားရှင်ကြိုးပါဆိုတော့ကောင်းကြီးမင်္ဂလာတွန်းလောင်းချပေးပါစေကျွန်တော်ဆက်လက်ပြီးတော့ကျောင်းသူကျောင်းသားညီငယ်ညီမငယ်များအတွက်ဆုတောင်းပေးဖို့ဖြစ်ပါတယ်ဆုတောင်းပေးရမယ်ညီငယ်ညီမငယ်များကတော့ခင်ယတနာသိန်းကြော်နိုင်လင်မိုင်းကြီးကြီးလိုင်တို့ပဲဖြစ်ပါတယ်ကျွန်တော်အားလုံးပဲခဏလေးဥညွတ်ပြီးမှဆုတောင်းကြပါစို့နန္ဒတကုအနန္တမေတ္တာတို့အားဖြင့်သာသမီလူတတော်အပေါင်းတို့ကိုချစ်တော်မူသောဖန်ဆင်းရှင်သာဝရမြတ်စွာသောဖာဖျားကိုရောရှင်ဖာဖျားသခင်ဤပို့ဆောင်ခြင်းကျေးဇူးတော်မြတ်ကြောင့်သာသမီကျွန်တော်ကျမအပေါင်းတို့သည်ဒီကနေ့တာယာသောနေ့မှာအသက်ရှင်ရသောအခွင့်ကိုရရှိပါ၏ဝါစွာစားလျက်ဂုံကျေးဇူးတော်ကိုချီးမွမ်းရသောအခွင့်ကိုရရှိပါ၏ဒါပြင်မကားသေးပဲနှုတ်ကပတ်တမချမ်းသာ၌ပြန်လည်ခိုလုံရဲဘဝတတအတွက်ပြန်လည်ဆင်ခြင်ရသောအချိန်တိုင်းကိုရရှိပါ၏ကိုယ်ရှင်ဖပါရရှေးဥစွာသာသမီတရားချင်းစီတိုင်း၌ရှိတော်ပြများကိုဖြစ်လျက်ပြရှင်ပေးသနာတော်မူပြီးဆုတောင်းသံကိုနားညောင်းပေးသနာတော်မူပါဘုဖပါရအထူးတောင်းလျှောက်လိုသည်မှာဒီကနေ့မှာဖတ်ကြားသွားတဲ့ညီငယ်ညီမငယ်၃ဦးအတွက်ဖြစ်ပါ၏ဤညီငယ်ညီမငယ်တရားချင်းစီတရားချင်းစီတိုင်းရဲ့ဘဝအတ္တာသူတို့နေထိုင်ရာအယက်ဒေတာသူတို့ဤနေစဉ်သွာလာသောသွာလာပုံသွာလာနီးသူတို့ဤရှင်တန်ပုံရှင်တန်နီးတွေကိုကရောရှင်ဖဖရာသိရှိပါ၏အထူးသဖြင့်လူငယ်လူရွယ်များဖြစ်သည့်အလိုညီစွာသူတို့ဤလျှောက်သောလမ်းများတန့်ရှင်းစေဖို့ကရောကောင်းကြီးပေးတော်မူပါပြုလို့သောအရာများတန့်ရှင်းစေဖို့ကရောကောင်းကြီးပေးတော်မူပါကြံစီသောအရာများတန့်ရှင်းစေဖို့ကရောကောင်းကြီးပေးတော်မူပါ
但是呢，为人的阿片，都如果多提着木吧，难别着木吧，读的片，诶，长了记忆，他妈别人也努力过，到东里谁家多看嘛，都如意，人们他多，人们吃面，办来面，可是怕别的给你他妈的呀，也冬天收麻木过去看病哦，明明也人们吃办来面过，慢慢干干，冷冷清清，少奶奶家多。人家你妈人家都有钱的，平时不马上搞你别的那种木吧？另外嘞，许多加码钱、表现钱、人家外面钱、手机上面过来，个性发脾气，都如果差别的那种木吧？他们多年别人，妈呢们个为盼搬下地面难多，年别人，俺们的阿哥地皮哟，俺们的阿爸妈也地难多，年别人过来个性发脾气，搞你别的那种木吧？除了偏，他妈的阿哥吃面努力，米吧下下马路一。冬天收麻木谷，林面茶难多。人家你妈人家，只要亲自去西部院转，个性高你别的那种木吧。第二个，你个技术联系到米把面，水牛你个毛的麻面，第二一转路面皮到我一接一开开三样面来，把碗姑娘别家工作，都认得三多对面，只要亲自站一步嘛嘞，个性怕别的肯定，高你别的母亲阿片，老里的面、表里的面、江西里的面都难，鸡巴熬面阿多，汤面也多，煮的也多，看个性别的那种木吧。伊你妈，人家你妈个面也，阿达达面阿片，都如也，捧着春联签达达面阿片。都对，别把文件人许多都名，只要亲自站出来，个性发脾气的看见那么多个大约，天下谁能多看过个性发脾气，别的那种木吧。个性发脾气，你妈爱动物也得照顾，出色个吧？伊个性发脾气，乐看那木吧，高级别的木吧，个人木多难个那转。伊你妈爱动物也得照顾，个性发脾气，别偏别的那种木吧。ta chino myo su tong do kha ma mi mi kan nyan wiriya go a go chin ma shi be ne na zura myo da ta ro takin shu phya yi na ma go a mi pyu le a lu myo de chin mya so phyin sa ka an na kho lo ywe su tong ja ba yi pha phya takin amen